Lũ đi mà bố mà ông như nhà đến chỉ vay nhà ông như nhà đến lương ngân tài nhà ông như nhà đến anh út nhà nhà ông như nhà đến ông như mua được nhiều chi trả đến chăn là chờ hoài đến có thể nhậu là bỏ lũ đấy ai lựa phía trên này lũ chỉ bà đấy chăn ra lũ đấy mà phía trên là sư phụ là rồi sư là lũ chỉ bà đấy ai qua đó lũ ai lựa nhiều chỉ mang chặt được bao nhiêu cái này ai đâu mà lũ mà bông mà nhậu cái này ba mươi Tâm ơn sinh là người sinh như thế đại lý. Cứ điều mà, nghe đi đâu mà xây đặt đại lý. Bên người dịch, xỉa mê, nghe đi mà, lưu nề rộng mà bà bế. Bên người vi xuyên chết. Mình bố mà, bè lô khuôn lớn không nghỉ về dạ dạ, ông nhìn đốt đầm mà mong bà bế. Lưu điều cả ba xích xỉa mê xỉa, ông xích xỉa bà bế. Ông nhạc mê, mà lúc đệ đi xa, ông... ông như ông lúc này ông mê lượng dung chi này ai là ông dây bà bế ai đi tụi này ông dây này xin thêm mấy cả nhà dây xương dây nây dây cha dây bà bế ô chứ mà mốc bà qua bây giờ thì mà chứ đâu bà bế ông mà em mốc bà qua bây giờ thì ông mà mốc bà bế ai đi xương dây nây dây cha dây bà bế bây giờ thì phía khăn nó xin bây giờ thì dây bà bế phía khăn nế lưu đi ạ bây giờ thì dây nên là ưu bì điệp cả sạp điệp nô lưng đoài đi. Như là lúc xa mù đi đấy, lê lưng đoài đi. À dù bì ổ nhó gà, yà lại đà lụt, yà lại đẹp dù lưu gà bế. À con, nhàng đoài bà đi. Tây ngay mê sơn dù sơ ra, tây ngay sơn dì, nhà chì bà bế. Ô, cô đi à mê nà mì lê, cô đi à mê nà lê, cô bù gù đà mê lê, bà kết đề nhà kết đề, tê kê lê lê bà đi. Bà kết đà rù, ế lọ ông nhìn nè bì đồ mê nhà đô mê lọ ông yêu phụ, ta biết là ai là ông nhìn em mà thì nên là mình làm đàn để đoạt đàn luôn, xung sai đoạt đàn luôn, tung mặt tên người dân thì quên qua luôn bà bé. Sắp đi rồi, ai đi được tên người dân thì đây là trong nhà khai khai đi ngủ, tu à, đây là ông cho nó đi rồi, cho vậy, sắp đã ông mà bà bé, đây là yêu luôn mà, đây là mình thay yêu luôn mà, tên người dân mà chỉ hú luôn đó, yêu luôn nhà bà luôn, thì xa đây là tên người dân mình về thì mà mình đã đoạt bà luôn, cho nó là cô đấy. Hoa mà xa cả lưu thì ông dây được như vậy ông dây được thu chân ra ông như như vậy thế là người mới gạt luôn tình nghề này dây sư vậy tình nghề dây sư vậy nhẹ mà tình nghề này thì không ngại được cho nó mà sư vậy cho nó là người gạt sinh ngày xưa này như thế thế này bố nào sư sư vậy sau này lâu rồi nhà thằng này là người về anh chị cái nhà lâu về sư vậy cái nhà lâu nhà thằng má này chỉ vậy cho nó thì nhà thằng má là người cô ấy lấy cái lấy gì đó, một số bà u linh mình tay này, tham minh nằm sai à bà đấy, tôi nói cho nó ngán như vậy là mà, tập đi quay luôn bà đấy, nghe trai yêu bà này quay luôn, tập đi quay luôn rồi mấy cả, nó sẽ lấy này mà một số mà chết, mà lúc đó mà cái này là lấy gì qua cái lấy gì đó, cho nó tập đi gì này mấy gì cả, coi gì đó mới ra vậy, bây giờ bên người già cháu này bà đấy. Phim chiếu ở anh ấy là bộ miền này quay ra tiền này là bộ phim gì miền gì là con là sáu sáu bảy phim gì là rồi anh vào đi lên mà số là u tu điều phải đi vào mà lấy cái nam hậu ta tu vào luôn rồi mua là anh cháu ông xia gì bà bé tôi là mua là anh cháu ông số lượng mà lấy thau cả rồi điều mà số là u tu điều phải ông nhà anh cháu mà bây giờ mình là chính người làm việc ở đây thì chúng mình phải bận bận làm việc gì vậy lên đấy, ở hôm nay mà cái này nó sẽ là cái mong muốn của chân nhân người làm gì, bây giờ mà cái này sẽ là cái mong muốn của chân nhân người làm gì, hôm nay chúng mình làm sẽ cho là chủ địa làm cho là sinh nhật là tết địa làm cho là cho là việc gì vậy, sau đó thì làm cho là nông nhau là việc gì vậy, anh đang chi đó đi, dùng nghề đó đi, ta chưa đào luôn. Cho nó rồi là nó mang đi cả. Trước đi là nó ổng lúc đưa ra sinh ra phát đẹp to yêu bộ quá. Trong thủ đoà, trời trong khai, ngoài trong khai. Cho nó đi trong mày mì ạ. Nó phê gì là, cái này có mà thành gì, à lưu, mì ạ bạn. Thế này mình đừng bán mà cả thả làm chú. Mình muốn được chạy chí, để nó đem này. Nó phê gì là, cái lúc thầm là người đoà xa mẹ này nó. Nhớ xì, nó quay lại đàn này. Lê đang còn đi, cháu về mong để khâu tổng nhà đi, nhà mới chạm đi.
အဖေကြီးကလေးတန်းကိုပြေးပြီးတော့စူပြောနေတော့ချင်းနေတော့ဒုတိယရန်ကောင်းနေနဗန်းချကုန်နေပြီဒုတိယရန်ကြီးရတယ်မြေဖေကြီးခင်ဗျာစာတင်ရတာကနည်းနည်းပြန်ပွဲချင်ရတာကများများပါပဲဒီကြောင့်မှကျွန်တော်ကမူလရန်ပညာသင်ခဲ့ရတယ်အဲ့ဒီကြောင့်လေးကိုကျွန်တော်သိသဘောကျတာတခုရှိတယ်။ဒါလည်းဆိုရင်စာမေးပွဲလုံးဝမရှိပါဘူး။သိဟန်ကြတာပါပဲ။ဘုရားမဆန်းဒုတိယအစံလည်းမရှိပါဘူး။အတန်းတင်စာမေးပွဲကြီးလည်းမရှိပါဘူး။အဲ့တော့နေရာဒီသူများအကြောင်းတွေပြင်ကျွန်တော်တို့အကြောင်းနဲ့ခက်တီတွေနဲ့ပိတ်ချတာပါပဲ။စာမေးပွဲတွေပြီးသွားတဲ့သဘောပါပဲ။ကျောင်းပြန်ခွင့်ရတာဖြစ်ကြီးကတို့ဗရင်းမောင်ရကကောင်းပြီဒီစပွဲနာကိုဆွေးလိုက်တန်းတက်သွားတာပါပဲဒီစပွဲနာကကောင်းပြီကောင်းရင်ပေါက်ကိုသွားလိုက်လေးတန်းရောက်သွားတာပါပဲတယောက်မှလည်းမကြပါဘူးဘယ်ကြလို့လဲဖြေမှမဖြေရတာလေအဲ့လိုနည်းနဲ့ကျွန်တော်ကလေးတန်းရောက်သွားတယ်ဗျကျွန်တော်လေးတန်းရောက်တဲ့နေ့ကျတော့ဖြေကြီးကစာမေးပွဲဖြေရမယ်လေးတန်းဘူးတကယ်လုံးမဖြေဘူးလေစာမေးပွဲဘယ်လိုဖြေမှန်းလဲမသိအဲ့ဒီကလေးလေးစာမေးပွဲကကိုเจ้าနေကိုဖြေလို့မရဘူးတဲ့ဒုစစ်စာမေးပွဲစိတ်နိုင်မျိုးကြောင့်သွားဖြေရမယ်ပူဆိုးနေပါအဲ့ဒီကကျွန်တော်တို့เจ้าမှလည်းလေးလေးเจ้าသားနဲ့မြန်မြန်ဆန်းဆန်းပါပဲကျွန်တော်တယောက်ဖြေရှိပါတယ်ဖြေဆိုတော့ဖြေကြီးเจ้าကကျွန်တော်သွားဖြေလိုက်ပါတယ်ဖြေလိုက်တော့လည်းအောင်သွားပါတယ်အဲ့ဒီကကျွန်တော်တို့เจ้าရဲ့လေးလေးအောင်ချက်ကတော့ရအောင်ကြီးပါပဲဒီအောင်ကျဲချင်တယ်ဒီအောင်ကျဲအောင်လည်းရာနှုန်းကြီးပေါ့ကျွန်တော်ကြိုက်လည်းရာနှုန်းကြီးကြမှာပဲစင်ငယ်မျိုးကတော့50နဲ့4ရောက်ပြင်းတယ်50အောင်နဲ့4ရောက်ကြတယ်ကျွန်တော်တို့ကြောင်းအောင်ချက်မမိပါဘူးတော့ဖေးကြီးကသဘောကျတယ်မင်းမျိုးကြောင်းဆက်ကြရမင်းတဲ့ကျွန်တော်ရင်မျိုးကြောင်းကတည်းကတရားမှမရှိပါဘူးဖေးရှိမလဲသဘောချမယ်ဉာဏ်ချမယ်ဆက်နေမယ်ဆက်ပြီးလေးစင်းဝင်ပြရမယ်ကျွန်တော်လည်းအမှန်ကိုဝမ်းမပေးနိုင်ပါဘူး။အဲဒီကပြောတာခုလိုဆိုင်ငယ်ကြီးများကြီးပါပဲရှောင်းနေရတယ်။အဲ့တော့အဖေကြီးကတော့ကြောင်းဆရာဆိုတော့သူ့မိကိုဆန္ဒစေချင်တယ်။ဘင်းလေးတစ်စင်းဝင်ပြင်းတယ်။သူကကျွန်တော်လေးတော်နေနေမှာအဖေကြီးကနေစားကြီးရတယ်။လာတာမြင်ရတော့ပါဘူး။အဲ့တော့သူ့မှာရှိစုမစုမျိုးတွေနဲ့ဘင်းလေးတစ်စင်းရအောင်လက်ရှာ။ငွေအားကနေလို့ညလာတဲ့ဘင်းလေးကအတော်ဥပါတယ်။ဟုတ်ကဲ့လို့ဆိုရင်အဲ့ဒီနေရာကြီးခုလောက်ကြီးတဲ့အထိအဲ့ဒီဘင်းတော့ဦးတခါမှမသိဘူးတော့ပါဘူးတိုင်လောက်ဦးပါတယ်ကျွန်တော်ဘင်းလေးတစ်စင်းလုံးမှာအရောက်တောက်တဲ့နေရာတနည်းအားမှမရှိပါဘူးလက်ကင်မဲမဲလေးပဲမဲမပေါ့နိုင်ကြီးတွေတက်ကိုရင်မဲတဲ့စပုတ်တန်တစ်ချောင်းမကျန်မဲတယ်အဲ့ဒီဘင်းကိုလေးကိုဝင်ပြီးအဖေကြီးရဲ့ကျေးဇူးကိုရိုးရိုးသေးသေးရှိခိုးကြပါလေဒီဘင်းလေးကိုလည်းကျွန်တော်သိချင်တာပဲ။ညအဲ့ရဝင်နေဝင်နေတစ်ခါတစ်ခါနားမှာလေ။ဘူးလုံးပြီးလုံးကြံအပူတွေရှောက်ပြောတာလို့မစမ်းမနိုင်ပါနဲ့။တကယ်ကိုနားလာပါ။ဘင်းလေးကိုနားမ်းပြီးကျွန်တော်သိတာပဲ။အဲ့တော့ဒီဟာလုံးမှလည်းဒီတစင်းရှိတယ်။ဒီအဲ့ဒီဘင်းလေးကိုမျိုးစီးသွားလို့ရှိရင်ကလေးတွေဝိုင်းအောင်ကြည့်ကြတယ်။အိုးဘင်းလေးနှုတ်ဘင်းလက်ကင်လေးနဲ့မလဲအောင်ထိနိုင်နေသဘောကျလို့ကျွန်တော်လည်းတက်တက်ကတော့လွတ်ပြလိုက်ပြီကျွာရတာကိုယ်ရမှာကိုယ်ဘင်းကလေးနဲ့ပုတ်လို့စိတ်နဲ့မျိုးကိုအကြောင်းကြတော့သူတို့ကဗျာလေးတော်နဲ့ကလေးတွေဝိပါဒရဲ့ကလေးပြီးဟန်တာပြီးအစ်စ်ပြီးနေအောင်မှကြောင်မြုံးတက်လက်လက်နဲ့သူတို့ဘင်းတွေကကောင်းလိုက်တာကျွန်တော်ဘင်းကတော့ဘာရောက်မှမထွက်ပါဘူးကျွန်တော်ကတော့ဆင်းပြေအောင်ပြေးပါတယ်တောင်းတယ်လို့ငါဘင်းကနေအောင်နဲ့ရှိသွားရင်ဘာမှမရှိမှဒုက္ခမပေးဘူးပင်းရှင်မှာနော်ရှုပ်ဦးစားရင်းရှင်မှာလည်းရှုပ်နေပြရှုပ်မှာတော့ပင်းမှာဦးလည်းငါကျန်းတိုင်းနိုင်လေလဲရင်လည်းမသက်သာပါဘူးဂျုံပြစ်ချပုံလေးကပင်းတစ်ချိန်လဲတော့ခါရဲနှစ်ချိန်လဲတော့ခါနေသုံးချိန်လဲတော့မခါကြတော့ပါဘူးခါရင်လည်းနိုင်လဲဦးမှာပင်းမြို့ကျောင်းနာကျမအာလုံးပေါင်းခါတော့မယ်အဲ့တော့အဲ့ကြလေဗျာအချိန်နဲ့ဘုံနဲ့တက်တာအင်းကြီးကပြေလို့နွမ်းလို့သူကတော့ဗျာမြို့မှာလမ်းကတောင်းပင်းကတောင်းအင်းကြီးမိလူကြချူထွေးလွားလို့တကယ်တော့ပိဿကြီးလည်းမတူပါဘူးသူတို့ပိဿလေးတွေကပိုကောင်းတယ်က
ချောင်းချင်းချင်းတွေ့နေတယ်သူလုံလေးတွေကပူစိမ့်ပါတယ်ကျွန်တော်တမင်လိုက်ပြိုင်ကြီးချီရမှာပါဘူးမသိမသာရှိုးလိုက်မြင်နေရတာပါပဲရှုံးနေပြီမုံဘောရှုံးတာပဲဒီနေ့ကိုကျွန်တော်ဖားတမူးပဲပြင်းနေတယ်အဲ့တော့မူးချက်မခက်ပြတမဆင်ခေါင်းဆိုင်တော့မုံပြီးတော့လက်တော့ဆိုအကုန်စားလို့ရတမူးမတတ်နိုင်ဘူးကျွန်တော်မစားရဘူးဆိုတော့ကျောင်းကြီးကိုခင်းရနေပြင်းနေအောင်ကျိုးပုံးလေးစံမုံလေးထူထားတမူးဟိုစားရင်ဘိုက်ကိုကားလာသွားတာပါပဲကျွန်တော်နေတိုင်းကျုံတခွတ်တခွတ်မှန်မှန်တီးရပါလေအသက်ကြီးလို့ကျမ်းမာရင်းနဲ့ဟာရအကြောင်းကိုဖတ်တဲ့အခါကျတော့ဘုန်းကျွန်တော်ကျမ်းပန်တန်ကောင်းနေတယ်မြတ်တဲ့ဒီကျောင်းကြီးနဲ့ခင်းရကိုကြိုလာတာတဲ့ကလေးရဲ့လူငယ်တယောက်ကခွန်အားမလားကြီးချစ်စီတယ်ကျွန်တော်ရဲ့6ပြည်ရှိပါတယ်အဲဒီဂျုံမူရဲ့ကျေးဇူးပါပဲဘုရားတော်ဆုံးနေပါရင်စားတဲ့ကောင်းကြီးဘုန်းလျှော့နိုင်ပါလေကိုမစားနိုင်တော့လည်းလူပြောရတာပါပဲမုံဘိုးချင်းလည်းရှုံးနေပြီကဲအဲ့ဒါရင်ရှုံးနေရှုံးမှစရေးမကြည့်ပါဘူးစားကြမင်းအပိုင်ပြီးတာပဲစားကြလည်းကျွန်တော်ရှုံးတာပါပဲရှုံးမှာပေါ့အဖေကြီးကြောင့်အတန်း6တန်းရှိတယ်မှာဆရာတယောက်ထဲတင်ရလားသူတို့မြို့တော်ကြောင့်မှာကလေးရန်ပုံစီတဲ့အရေးကြီးတယ်6တာတန်းရှိဆရာဆရာမ6ယောက်တင်ရတာဗျတင်ချာကျွမ်းနေဆရာမကတင်ချာကိုတင်တာပုံကြောကောင်းနေဆရာမကမြမစားနဲ့တမိုင်းကိုတင်တာပုံဆွဲကောင်းနေဆရာမကပထဝီကိုတင်တာသူတို့ကတော်ရှင်တိုင်းတော်တက်ချင်တယ်တက်ပြီးတော့လေးရန်အောင်ငါနဲ့တက်ကျွန်တော်ကဖေကြီးရဲ့တော်ကြောင်ပြန်ပွားချင်းနေရနေပြီးတော့လေးလာအောင်လာရတယ်တဲ့တခုံလေးရှင်းချင်လို့တူတယ်လို့ခင်မိပါလေပင်ချာဆရာမဝင်လာမှဒုက္ခရောက်တာပါပဲပင်ချာဆရာမကပု္ပ္ပာသုံးခုပေးပြီးတော့ပေးတဲ့ပု္ပ္ပာများကိုသုံးချက်တွင်နည်းနဲ့တွေ့ပါသုံးချက်သုံးချက်မသိပါဘူးဖေကြီးကြောင့်မသုံးချက်တွင်နည်းမရှိဘူးတပေါင်းလုံးမြောက်စားတယ်ရှိတယ်တော်ကြောင်ပဲပဒလေးဆိုကိုညာမိသည်မဲ့တွေးကြည့်တာပေါ့ဗျာသုံးချက်တွင်နည်းဆိုတာတခြားမဟုတ်နာမတက်တယ်သုံးချက်ရခံရမယ်နည်းပဲကျွန်တော်ကြောက်တယ်ဗရက်ကကောင်ကြည့်တယ်သူမျိုးချောင်းကအောင်လာဗျအဲ့ဒီကောင်တွက်တတ်တယ်ကုန်းလို့တွက်တယ်ကျွန်တော်ဟိုကလေးရလေကလေးဒိဆာရှိသေးတော့မသိမသာကြည့်ရတာပေါ့မသိမသာကြည့်ရလေမမြင်ရဘူးဗျသူ့ဟာဘူးကွာငုံကြည့်လိုက်တော့အဲ့ဒီကောင်ကကြည့်မှန်းသိရတယ်ကျောင်းကြီးနဲ့ပြေကွယ်လိုက်မကြိုက်ဘူးဘုမကြိုက်မကြည့်ဘူးပေါ့ကလေးမှလည်းမာနနေတယ်တော့သုံးချက်ရိုက်မှလည်းကြောက်သေးညာဘက်ကကောင်လည်းတွတ်တတ်နေတယ်သူလည်းမြို့ကျောင်းကအောင်အဲ့ဒီကောင်ကိုကျွန်တော်ကြည့်တယ်အဲ့ဒီကောင်လည်းပြာကျွန်တော်ချိန်မှန်းတည်တယ်နဲ့ဘလာဆိုင်ရက်ကိုထောင်ပြီးတော့ကားလိုက်ဘုရားမှတွတ်မမြင်ရတော့ပါဘူးစัจချက်ပြင်းရခင်ဗျအဲ့ဒီနေ့အဲ့ဒီချိန်ကကျွန်တော်တို့ကတစ်စချူပြောင်းသွားတယ်နေပါပြီ။ချိန်မှာဘိန်းချင်းဆောင်တာတို့ဝချင်းဆောင်တာငုံဘူးဆောင်တာတို့ကျောင်းသားတွေကလေးတယောက်စာမမရှိနိုင်တာစိတ်အားအပြည့်ဆုံးပါပြီ။ချိန်မှာကျွန်တော်မရှိခဲ့တဲ့အငြင်းစိတ်ပြီးအငုံစိတ်ပြီးအညံ့စိတ်ပြီးအဲ့ဒါတွေအားလုံးပေါင်းပြီးတော့စာကိုသူတို့နဲ့မရှိနိုင်တဲ့ခါမှာကျွန်တော်ပြန်နေနိုင်ပြောရင်ဘလို့ပြင်နေသွားလိုက်တုံးဆိုမြို့ဘာမှာကျောင်းသားများဒီမရင်စဆန်ရရတာလုံးကြပြီဘာဒီသူတို့ဘာတခုမှမမီပါလားသူတို့အောက်မှာတစ်ဖြစ်နေရှင်တည်းတောင်းမှမွေးတယ်ငါဒီမြို့မှာမွေးတယ်သူတို့လိုညာမတော့သူတို့နဲ့မျက်နှာချင်းဆိုင်ပြီးတော့ရေရဝန်းကိုစကားပြောဖို့တောင်းကျွန်တော်ဘုံလေးသွားပါလေစားရဲမကြိုးစားချင်တော့ပါဘူးနှိမ်နေလိုက်တာအပြည့်လိုက်တာကျွန်တော်စားညံ့သွားပါလေဘလို့ညံ့ညံ့တော့ကျွန်တော်တို့ကြောင့်မှလက်ပတ်ဆံမျိုးဝဲနေရှိတယ်ကျွန်တော်လက်စင်ဖြစ်တယ်မှာတခါမှလက်ပတ်ဆံမျိုးဝဲမအောင်ဘူးပါဘူးလက်တိုင်းကြပါ6ပါးသာဖြေရတယ်ငယ်တယ်၄ပါးသာကြနေစားဒိုင်းဒိုင်းကြအဲ့ဘဲနေပါလေပေါ်ကျင်တော့ခြင်းပဲညမတင်ချာအောင်တော့လည်းမရှိဘူးလို့ထင်ပြပြန်နေကျွန်တော်ချင်းလည်းချင်းနေတာပါပဲတင်ရတယ်သူတို့လူ60ရှိတဲ့အတန်းနဲ့မှာ
ပူဇင်ရှင်ဆင်းလိုက်ကျွန်တော်ဆင်းလာမြန်မာရှိလို့ရေးစက်နှစ်နောက်မှာရှိပါတယ်တဝက်ထိပ်မလာဘူးပါဘူးကျွန်တော်လမ်းထဲမှာပထမဒုတိယတတိယတခါမှမရဘူးပါဘူးဟိုကြွားတာမဟုတ်ပါဘူးအဲ့တော့မမီလည်းပြကောင်မလေးနှစ်ယောက်နဲ့ကောင်မလေးတစ်ယောက်နဲ့အဲ့ဒီလိုသုံးယောက်နဲ့ပထမနေရာကိုလဲလှယ်နေယူပြီးတော့ယူနေကြတယ်ယူဖို့ဒါဘူးလို့ပြစားတယ်ကိုနဲ့ဘာဆိုင်မှာမလဲကျွန်တော်တို့မနာလို့စိတ်လည်းမရှိပါဘူးလူကျင်စိတ်လည်းမရှိပါဘူးကိုယ်ကကို52နှစ်မှအေးစင်စင်နေနေတာပါလေညမလို့ကျွန်တော်ညံ့နေပြောပါလိမ့်ညံ့နေတကယ်အားလို့ဆိုမြန်မာစာလေးတစ်ပါးကတော့တော့မဆိုးပါဘူးဒါဆိုရင်နှစ်ပါးလာအောင်တဲ့မှာမြန်မာစာတိုင်းကပါပါလိမ့်တနည်းမြန်မာစာဆရာမကလည်းနေဝင်လာပြီးတော့ကြပြာကလေးနှစ်ကျောင်းသင်ကုန်းကြီးပေါ်မှာရေးပေးတယ်ကျောင်းနဲ့တော့ဒီနောက်ကညီနောင်ကလောအောင်ကိုချဲပြော်ပြူပြင်းမြက်တယ်ငေးစားထူးလာတယ်ဟောတောင်သူတည်းပြေးထားတဲ့ကြပြာကိုညစ်လျော်ရကောင်းစဉ်ကတမျက်နာကျစာစီကုန်းမှာဟိုကျွန်တော်လုံးတက်တယ်ပြီးတယ်ဒီမလို့လုံးနေလို့ကြောကုန်းကြီးနဲ့ဝယ်တဲ့ကောင်ဒုက္ခရောက်နေပါပြီကျွန်တော်လည်းမေးတယ်ကြာကြာသူသူကဘယ်လိုကောင်းလဲတဲ့ဟာမျိုးကကောင်းသူမသိဘူးကျွန်တော်ပြည်ရပေါ်ကျွန်တော်တို့ကမဂျိုးနှစ်ကောင်ပဲကမအုပ်လိုက်ရှိရပဲအားရမင်းဂျိုးဆိုခိုးလောက်ရှိတယ်လေဒီဘက်မှာတောက်တောက်ကလေးတွေနဲ့တကူကူညီတာဂျိုးပေါ်ကညမကဗလာစားဝဲထောင်းနေကောင်နဲ့ပြဿနာနဲ့နေနေမင်းကျွန်တော်လှမ်းမေးရရဟိုထောင်းနေကညီနောင်နေပါလိရှိလို့လားဟာနင်ရှိရပေါ်တို့တော့လူတွေတစ်ပင်တွေကိုဆွေးမျိုးဆက်ထားတာဗျယောင်မေမောင်မအားထိုင်ကြီးကိုလေထနောင်းမင်းကြီးနောင်းနဲ့ရှိတယ်ကွာရှစ်ခေါင်းတော်ကလည်းမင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 ်းဟဲ့ဘရောမျိုးဆိုတာဘယ်လိုပင်လဲမြင့်ကြီးလာတယ်โอ้ဘယ်မြင့်ရမလဲမြင့်မြင့်ဘရောဘီလိုဘရောမျိုးလိုနွားလိုချိုက်တယ်ကွာဟာအဲ့ဒီကတော့သာကြည့်ရတာတော့စတိုင်ကြပါလေဘရောဒီဒီအမေဒီကောင်နေဦးชาดิลกุญญาบาลพุทธองค์ดูแต่ติยาหมอญาผู้ผีเจตวานี่จะเด้ท้องสิงท้องยามีพุทธองค์ดูแต่หลุดไล่เด้กุญญากุญญาก็กุญติมีกุญญะดิกุญญะดิฉะนั้นเนี่ยอารมณ์ยินดีจ๋าล่ะเว้ยผู้ชื่อลูกก้องได้15นาทีเนี่ยตะเม็ดนะปีตะเชิงนาสิยอตรุเตี่ยวมาไม่ปีบาหูตรุปีได้เนี่ยสามารถตัวได้บาสามารถก็ผัดจีเลยผัดจีปีแล้วအလုံးနာထောင်ကြခြင်းကျွန်တော်စာရိသာသုံးကလေးကိုတရားလုံးကြောင်းဖတ်ပြရဲဖတ်ပြပြီးတော့စာအုပ်ကလေးကိုပိတ်ပြန်ပေးရင်ကျွန်တော်ကိုပြောလိုက်ပါတယ်မြင့်ကြီးတာရေးဆရာဖြစ်မေတဲ့နားနေမှာစာဆရာမပြောတယ်စကားကျွန်တော်နှလုံးသားထဲမှာစွဲဝင်ရှုနေသွားပါတယ်စာရေးဆရာဒါတော့မှန်းလည်းမသိပါဘူးဒီဒီမင်းဒီဆရာမကကောင်းလို့ပြောတာနေမှာလို့အဲ့ဒီငါးရင်းကြောင်းသားကလေးကကျွန်တော်စာရေးဆရာဖြစ်ချင်နေပါတယ်။နောက်တော့ကျွန်တော်ပြပတ်ဆံမင်းဘွားကမောင်နာညနန်းနေဆံမင်းဘွားကြီးကြိုက်အောင်အောင်သွားတယ်။ဒီလိုသားသားပြောတာပါဗျာ။ဟိုသင်္ချာအတင်းနဲ့မြင့်စီရဲ့ဗျာ။နေ့ကငါးရင်းကြောင်းမှာစတင်တော့ကျွန်တော်လိုက်နေပါလေ။นักบ้าง200มา100ยายเอานะ60ซะเอานะบ่ไอ้มันจะนะ60ตะคาจะละ90นะโมดิเรชั่นโปรโซเซอร์เนี่ยฉันเอาด้วยนะสารีอ้ายผัดนี่บาดิปุถุดิบาดิผัดนี่บาดิชายเสียทิชสารีอ้ายผัดนี่ดิบาดิเนี่ยเจอเราลงมาจําได้มั้ยแล้วมันไม่ชื่อตัวผัดเนี่ยปุถุทุกข์ก็ทุกข์มาแล้วจะงานมาหมอกให้อยู่บาดิฉันเจ้านั้นมาตัวผัดเนี่ยปุถุเนี่ยฉันได้กองกะเลียะเนี่ยเซรันจองนาคาคอนิกวานาเลเซรันมาเวเนี่ยปุถุชนเนี่ยไม่เสร็จเลยอ่ะครับเสร็จแต่ละลูกเนี่ยมุซูมาเนี่ยโอ้ปู่ดองกองนี่กว่าน่ะมีแล้วมุซูมาบาเวเนี่ยเนี่ยเช็ดดูว่าตุ๊กเนี่ยชี้เลยพาให้เอาน่ะมีชี้ให้น่ะเวกว่าต้องเช็ดดูแล้วจ่ายน่ะบ่ดูดูเสร็จแต่ละตัวนี่ติ้งชาวติ้งมงน่ะเวหาป้องเนี่ยงานอะไรเป็นชาเสียมากก็ไม่จริงมาหู
ป็นชาเจ้าเดชะมาบาเจ้าตัวเลเจ็ดดูละบ่ดิวุฒิใจพี่สัพพะดุตึมาเนี่ยผิดดูสิเด้โอ้ที่ยีดีอ่ะเลเจ็ดมันไม่ดูหรอกตนมาไม่ชื่อเลยสัพพะไล่ได้ขาเจอปุชิดูกำมันเลยอ่ะดิตูเนี่ยจังดูเว้ยเชยนั้นน่ะโอ้ๆถ้าสวยนู่นเลยอ่ะไหนมาเนี่ยအဲဒီဝိဓုဖတ်တဲ့နေရာစပြီးကျွန်တော်နဲ့အတန်းယူဆယ်လမ်းမင်းကလေးတွေကိုစတင်ပြမလို့လာတယ်။ချက်လိုက်နဲ့တူစင်လို့ဆက်ဖတ်တဲ့ခံကြတော့သူချစ်သူကောင်မလေးရားတဲ့အတန်းနဲ့မရုပ်ကလည်းချောတယ်။သက်ဆိုင်လည်းချမ်းသာတယ်။ဘုရားလည်းဖြစ်နေပါလေကွာ။ကျွန်တော်တန်းနဲ့မှယုံဆိုးပြီးတော့ဆင်းရဲတဲ့ကောင်မလေးတွေအားလုံးတေလို့ခွင့်ပေးလိုက်ပါလေ။အဲဒီဝိဓုကဗျာဆက်ဖတ်လိုက်တဲ့ခံကြတော့ဘူးနဲ့ဆယ်လမ်းစာမင်းဝဲကိုမဖြေတော့ဘူးလေ။ဟာ၊အဲ့ဒါအကောင်းဆုံးပဲပေါ့။ကျွန်တော်လည်းကကိုကြောင့်ကိုပြီးတော့ဗောဒီတောင်ကမုံဆိုးတာကိုမြင့်မမူလား။ပြောတာပြောတာပြုံးမယ်လုံးဝမချင်ပါဘူး။အဲ့တော့ကိုယ်ရင်ကြီးရမှကြောက်နေတာ။ဒီကိုသဘောချတယ်ချက်လိုက်တာမဖြေတော့ဘူးဆိုတော့အေးထောက်ခံကောင်းနေကွာမဖြေနဲ့။ငါဆိုလည်းအဲ့ဒါမျိုးဆယ်နှစ်ဖြေမတော့တသက်ချင်တော့မှမဟုတ်ဘူး။ကျွန်တော်သူနဲ့ပေါင်းကြည့်ပြီးတော့ဖြေတော့ဘူး။အမေကကျွန်တော်မေးပါလေ။ငါသားတဲ့မင်းဘာလို့မဖြေတာလဲ။တော်ဒီမေးခွန်းကိုနေမေးလိမ့်မယ်ဆိုတာကြိုတွေးထားပါလေ။ဒါကြောင့်မို့လို့အမေမေးရင်ဖြေနေအောင်လို့ဘုဒ္ဓရေအားကြီးကြိုကျက်ထားပါလေ။အမေစဉ်းစားကြည့်ပါ။တကယ်တော့ဒါကပေရန်လိုစဉ်းစားတော့ပညာရေးပြီပါအမေက။ဘုဒ္ဓရေမှာပါလေ။တယ်လမန်လမန်လမန်ငါလမန်ဆယ်လမန်ပြန်မတန်လေးလမန်လမန်ဆယ်တန်းဆယ်မအောင်လို့လေဘဝစာမီဝဲအောင်လို့ဘုဖူမီအကယ်ဒမီကိုမြလေးအိုက်ဒီနေပါလေမချောက်ကျွန်တော်တို့ခက်ကငင်းငါမြလေးဖြစ်ပြအမေကျွန်တော်လေးကြည့်နေပါလေမြကြည့်နေတော့အမေမျက်လုံးများကိုခုချင်းကြည့်မြောင်နေပါလေအဲ့ဒီမျက်လုံးထဲမှာဒိဗယ်ရှင်ရှိတယ်စကားလုံးလေးရှိတယ်။နှုတ်ကမပြောမျက်လုံးကပြောတယ်။ဘာသာလေးမင်းတို့မာနေပြီထင်တယ်။သူတို့တော့ဒီမှာရှိတဲ့မိဟာကျွန်တော်ပဲလို့မားတယ်ဆိုတာကိုရှင်းမပြတတ်ရှာပါဘူး။ဒါကိုသင်အောင်ယူပြီးတဲ့ဟုတ်တယ်ငါပါလား။ဘုသူတွေဖတ်ပြီးအရန်ကိုတတ်နေပါဘောလား။အမေကတော့နိုင်လိုက်ပြီလို့ထင်နေမိပါလေ။ဒါကြတော့မနိုင်ပါဘူးကျွန်တော်ရှုံးပါလေ။ဘလောက်ရှုံးလို့ဆုံးနေပြီဆယ်လမ်းစာမီပွဲမဖြေပဲနဲ့ရှုံးပါလေ။လည်းရင်းသားဆုံးချစ်ဘုသူပြေးနေခြင်းမဟုတ်ပါ။တကယ်ချစ်ပါပဲ။ကိုဖတ်လိုက်တဲ့စာတပုဒ်ကိုအတူဖုံးမှားလိုက်တာဒီလိုကငါးပါးပေါက်တာမဟုတ်ဘူး။၆နှစ်စာမီပွဲကြာသွားတာပါပဲ။အဲ့တော့ကျွန်တော်ချုပ်လိုက်ပါမယ်။အဲ့ဒီ၆နှစ်ကမင်းဘာလုပ်နေတယ်လို့ကိုကျွန်တော်ဖတ်တဲ့ဝတ္ထုတွေကဆက်လိုက်ကောင်းနေရက်ဆက်ပြီးတော့သူချစ်သူနဲ့မများဘူးညတလွန်လွန်တဆွေဆွေတမင်းကြီးတမိုင်းမိုင်းကိုကျွန်တော်လည်းအဲ့ဒီကောင်ကိုသွားကြသွားလိုက်တာတလွန်လွန်တဆွေဆွေတမင်းကြီးတမိုင်းမိုင်းကိုကောင်ကသူချစ်သူနဲ့ကွဲလို့လွမ်းတယ်မင်းကဘာရှိလို့လွမ်းရတာလို့အဲ့ဒီဘာမှမရှိတဲ့ကြီးကဘူတောင်းလွမ်းမှုအကောင်းကြီးကလွမ်းနေချင်မရတော့ဘူးညလုံးစရာလေမြေတိုင်းမှာရှိနေပြီဆောင်းရာဒီမန္တနှင်းမုံလေးကြီးချွမ်းနေပြာမိုးရာဒီဝတ္တန်ကမိုးဆက်မိုးပေါင်းဒေးချဘူတောင်းလွန်ပြီးဆိုးဆုံးကနေဦးပြလေယူလေးတိုက်ညဝါလေးကြီးလေဝီနဲ့လွင့်နေတော့ပေးချင်ပါနဲ့လောကကြီးလို့အဲ့ဒီလူကိုကျွန်တော်လွမ်းနေပြာဟိုးကျွန်တော်တို့ကြောက်ချင်ပါပြာဒီရိုးပြလုံးတို့လေးကိုဒယ်လေးပြီးတော့မာကြီးတော်ကတပြုံပြုံနဲ့စားဘူးလွန်ကြီးအောင်လိုက်တာ။ဘာဆိုင်လဲကွာဆိုမသိဘူးကျွန်တော်လွန်နေတယ်။လက်မမင်းကြီးတွေရဲရဲငင်းငင်းပွင့်နေဟာအရင်လွန်တာပဲ။အဲလက်မမင်းကြီးရဲ့ခရီးကြီးကတော့ခုထိကျွန်တော်လွန်လုံးပါပဲ။ဘယ်လက်မမင်းပွင့်လွန်နေကြ။ဘူးရွာရှိဦးမှာမိခိုးကလေးပတ်လွန်စီရပဲ။ကွန်မလေးချောချောလေးတယောက်လမ်းပေါ်ကဖြတ်သွားကိုလို့ရတော့နေပေါ့။ဘာဆိုင်လို့လွမ်းရတာတို့ဘာမှမဆိုင်လို့လွမ်းတာပါပဲ။တုံးရောက်သွားရင်တုံးစားလွမ်းပါရဲ့။ပုတ်လိုက်ချက်သွားရင်နေလွမ်းနိုင်ပါရဲ့။အဲ့ဒီလွမ်းတာတော့တက်ကြည့်ကြည့်ပြောင်းမသွားပါဘူး။တော
တလန်းလန်းဆွေးဆွေးနေဗျာလူကမင်းငယ်ချင်းနဲ့စသွားလိုက်တာတယောက်ချင်းငယ်ငယ်ငယ်နေအများနဲ့မမျောစာမျိုးဝဲလေခေဘူးစေကူလေမရှိကြည့်ရလူငယ်တယောက်ကကျန်ဦးရတယ်လူလက်ထပ်သွားလိုက်တာပါပဲရှုံးပြီပေါ့အကုန်လုံးကျွန်တော်ဆွလူလေးပါလေနောက်တော့ကျွန်တော်ငယ်ချင်းတယောက်ပေးတယ်ဒီမိုးနေရစားတက်တက်ပြီးတော့အောင်စိတ်သူဆရာကြီးရဲ့ဒီလူပြတ်ကိုမင်းဘာဖြစ်ချင်လဲရင်းမှန်းချက်ထားလဲလဲတော့ဘာမှမဖြစ်ဘူးကွာထားပြီးတကားတို့ကိုဖောက်ကွာဖောက်တော့သူတို့ကတကားတို့ကိုပွင့်လိုက်ကြီးဘိုးကျွန်တော်လက်ပတ်ဆံမွေးဝဲတကားမှမအောင်ဘူးအဲ့ဒီတကားကိုရောမင်းကတကားဖောက်တကားမှမခောက်ဘူးဒါနဲ့မပထမမရဘူးပါဘူးအဲ့တကားကိုရောမင်းဘယ်နဲ့ကတော့စိတ်တော်မကူပါဘူးကျွန်တော်တို့ကျွန်တော်ကြောင်းကြီးမှာပြောရင်ဒါလေးကိုပြောရင်ဒါကိုသမီးတို့မင်းတို့ခုတည်းကမပြောရဘူးလားမရသေးဘူးဆိုရင်မင်းညံ့လို့မဟုတ်အဲ့တကားကိုမင်းခောက်ရတော့မသိသေးလို့ပါမခောက်သေးလို့ပါခောက်ကြည့်စမ်းပါပွင့်ပါစေလွယ်လွယ်တော့တဲဟုတ်မလဲမပွင့်မချင်းခောက်ပွင့်လို့ပွင့်ရမယ်ပွင့်ချာတက်နေပြပါမယ်အဲဒီဆောင်ပီမောနီဆောင်ထက်ကျွန်တော်တကယ်ပြရ20နှစ်အဲ20နှစ်ကိုဖတ်ပြီးတော့ချက်ချင်းပဲကျွန်တော်ဘဝနဲ့ရည်ရွယ်နဲ့ပြချတယ်ပြောင်းသွားတယ်ဒီ20နှစ်တန်းချင်းနဲ့ရှင်းနေတက်ကူဆက်ကဘယ်နှုန်းက10နှစ်တောင်မအောင်ဘူးတကယ်လို့အောင်မှာမဟုတ်ဘူးလို့ချင်းနေဆယ်တန်းတခုရှင်းနေဆက်တယ်ဘယ်မှာမင်းအောင်မှာအောင်မှာမို့လားအောင်မအောင်မမလားဆိုရင်တန်တရားစိတ်ကျွန်တော်မသေးသေးကလေးတော့မရှိပါဘူးတဲ့ရနဲ့ဘယ်တော့စမလဲပုဂ္ဂိုလ်ကမင်းဒီနေ့စမယ်ကွာပြည်မုန်းကြီးရဲ့တပည့်ဖြစ်သွားတယ်ဆနေရင်ငါရရစာရွေးမနေနဲ့အခုပြီအခုချိန်တော့နေစလို့ရပြီအင်္ဂလိပ်စာနဲ့စအစကမှခဏညာကောင်၆နှစ်ပြီနားနေလိုက်တာအင်္ဂလိပ်စာအင်ဂိုဒူစကူတော့မလုံးတတ်တော့ပါဘူးအဲ့လိုလည်းလည်းကျွန်တော်ကိုကျွန်တော်မြန်ပြောလိုက်တဲ့စကားရှိတယ်ဗျ။နှုတ်ကမပြောရင်လည်းပြောရင်ကောင်းတယ်လို့စမယ်စိုက်။ဒုံရလာစမယ်ပြောလိုက်ပါလေ။ပြီးမုန်းတဲ့စကားကိုပြောရင်အဲ့ဒါအောင်စိတ်ပါပဲ။လူတယောက်အောင်တော့မယ်ဆိုရင်နှုတ်တွန်းတဲ့အတွေးတွေမတွေးတော့ပါဘူး။ရှင်းသူယူဖို့ပဲကြည့်တော့မှာပဲတက်တော့မှာပဲ။အကျခဲမှန်ကမြကျော်တော့မှာပဲဒီလိုမရပို့လို့ကြောင်းမှာပဲပို့လို့မရဒီလိုကြောင်းမှာပဲနီးမျိုးမျိုးနဲ့ကြောင်းမှာပဲအခုတလအတွင်းမကြောင်းနိုင်နောက်တလကျခြေနေတမျိုးပြောင်းပြီးကြောင်းနိုင်တယ်ခွင့်ရရနိုင်တာပဲအဲ့ဒီမှာကိုရတာဒီတရားကိုမြင်နေပြပါစေနဲ့ဆက်ထုတ်နေလို့ပဲလိုပါလေအဲ့လိုနည်းနဲ့မင်းစူးစမ်းလိုက်လို့ရှိရင်တစ်ချက်ချင်းတစ်ချက်ချင်းကြည့်ရတာကိုကြည့်ပါမြင်မျိုးမှန်တယ်ရွေးချက်ကပါလေအဲ့ဒီရွေးချက်ကအညစ်ကြီးပါလားရုပ်ဖို့တော့ငွေးလိုက်တာဘယ်လိုမောစီရပါလဲမအောင်မိပါနဲ့သူ့ကိုတက်ဖို့လမ်းရှိပါအဲ့ဒီလေကတက်ချက်ချင်းလင်းတက်သွားလိုက်ပါအားလုံးဆုံးအပေါ်ဆုံးကိုမြေမြောင်းမှချက်ရောက်ပါလိမ့်မယ်အောက်ကိုမြန်လုံးကြည့်လိုက်အိုးအဝေးကြီးခလီပောက်ခဲ့ပြီပေါ့အဲ့ဒီမှာဘာမှမလုပ်ဖိနဲ့ကိုအောက်မှကျန်နေခဲ့တဲ့လူကအဲ့ဒီကောင်စားတဲ့ငါနဲ့လူလူပါကမမီမကန်းနဲ့တခုံလှမ်းဖက်နေတယ်။မဖက်နဲ့မင်းမမီတော့ဘူး။မင်းလည်းဖက်ချင်မလား။မင်းစီမှန်းချက်မင်းဝါနာဗီဇာဆိုင်နဲ့တိုက်နေတယ်မင်းချက်တခုထား။တချစ်ချင်းတက်တယ်မင်းလည်းအမေတခုရောက်လိမ့်။လဲပဲကြီးဖက်လို့ရမယ်ပေါ့။အဲ့တော့ဘဝမှာဒီအမန်လေးကိုချာပြီးမုန်းနေတာကျွန်တော်ပြေးလာ။ဟုတ်တယ်နော်ငယ်ငယ်တော့ရေးလိုက်စာတခုချင်းမသိဘူးကြော်တော့သိပြီပေါ်စာရန်ကုန်မြို့ရဲ့ပလက်ဖောင်းကမှသူကပေါ်စာပတ်ဒီနေ့တက်စီလို့ပြောနေကြတော့မှာပဲတခုပြန်ဖက်ကြည့်တယ်ခုပြန်အားမရှိပါဘူးသူရဲသားတွေကတူတော်နေရှင်းနေတယ်ကျွန်တော်တို့ကဒီနေ့အဲ့ဒါလေးတွေကိုမိမိရဲ့ပြည့်စုံနဲ့ရှင်းပြီးတော့အောင်စိတ်နဲ့ထူးချင်ကျောင်းအောင်မြင်ပြီးရေးတဲ့လူရှိတယ်လို့ရှားပုဂ္ဂိုလ်တွေလည်းနောက်လူတွေရေးကြတာရှိတယ်။ရှားပီမွန်းနစ်ဆောင်ကြီးပြန်ထိုက်ရယ်ခုတိအာမန်ရပါလေ။ကျွန်တော်သမီးရက်ွက်ထဲမှာဘူလာတဲ့ရေးတဲ့တိညနေကြောင်းသွားလိုက်တဲ့ခါကျတော့ position 20ဘယ်လို
ဖြစ်လို့ဘာသာစကားအောင်နေအဲ့ဒီအကြောင်းကတိတ်တော်တယ်လက်ရစားမမိဘူးဒီအကြောင်းမှသူမိဘရောမှသူတို့မမိနိုင်ဘူးခင်ဗျာဟောကျွန်တော်ကြည့်ပြီမသူမိတင်နေသွားပြီငါလည်းဖြစ်ပြီကျွန်တော်တင်ငယ်ချင်းပြေးတဲ့နှစ်ဆယ်နှစ်တန်းမော်တင်တာထပ်ဖုံလေးတွေခါဖတ်သမီးရဲ့ကျွန်တော်ကိုယ်တိုင်ပြောသူလည်းဖတ်အဲ့ဒီမှာဟုတ်ပြီပေါ့လက်ရင်းကစအရင်ဖောက်လေရင်သုံးလာတော့ရေးတော့လေရင်လှက်ကဲလှနေတဲ့သမီးကသူတို့လိုပါပဲပါထူးတော့တယ်ကျွန်တော်ပြောထူးတယ်ခင်ဗျာသူတို့ကဆရာမဒန်းနေမှာပြောသွားရတယ်လိုက်မှတ်တာသမီးကကမန်ထောင်းရေးအေးစစ်ချိုးစားပေါ့ဆရာမပြောသွားတာဒီသူတို့လှအောင်လို့ပေါ့ဘာလို့ ਆ မှာခေါက်ရမင်းတကားခေါက်ခေါက်တဲ့ခါတနည်းကျော်တော့သမီးရဲ့လေရင်အဲ့ဒီလှသွားပါလေအခုအိမ်တော်ငယ်ဖြစ်တဲ့အထိတူလည်းရေးတယ်ပြတ်မသွားဘူးပါနေတော့မှာပဲအဲ့ဒါလောက်ကြမှာနာရန်၆တန်းမှာ position တန်းဝင်ပါဘူးခုနကနှစ်ကြော်မှာ position တန်းကိုဝင်ပါတယ်ခောက်နေရတာနော်ဟိုနာရန်တနည်းမှာမမီလို့မင်းမလျှော့လိုက်နဲ့ဆက်သွားနေ၆တန်းဆက်ခောက်ဆက်ခောက်ခုနကမှာတန်းဝင်ပါတယ်ဖြစ်တန်းကြတော့အဲ့ဒီကစစ်တမ်းဆိုးရစစ်မှာမာဇာလူ့လူ့ချင်းတွေအောင်းလို့ကုံတူးနဲ့အောင်းလာပါပြီ။မင်းသမီးရမှာမထင်မှတ်တဲ့ရတိချက်တွေထိုင်နေထိုင်နေဝင်လာ။မိတွေပွင့်သွားမှာပါသေး။ပြာသွားမှာပါပြီ။ငါမရနိုင်တော့ပါဘူးလို့အာမစိုးလိုက်ပါနဲ့။ဘဝမှာနေရာတိုင်းမှာမင်းတည်နေကြရည်ဖို့နှစ်ချက်တွေစိတ်အားပြည့်စရာရှိနေတာပဲ။ကျွန်တော်အဲ့ဒီမှာချာကြီးပြမုန်းနေစီကရရစိတ်ရေကျွန်တော်ချဲလဲဆံမင်းဝဲကိုဖြေပါတယ်တတကယ်တော့ညာစားပါတယ်ကျွန်တော်ကြောင်းမတက်နိုင်ပါဘူးကျွန်တော်တို့ခေတ္တကကျူရှင်လည်းမရှိပါဘူးအင်္ဂလိပ်စာကိုဘာသာကိုလောက်ရပါတယ်လက်ဆိုင်အင်္ဂလိပ်စာကို1 2 3 4အဲ့ဒါလေးတွေကိုကိုဘာသာကိုဖတ်လိုက်ရေးလိုက်ခေတ္တကကျောင်းကိုဆံနဲ့ဆံမကိုတို့အပြရတယ်ပြောပြတာတော့အားနာလို့ကျူရှင်ကမရှိတော့တလဲစီကြရတယ်။ဘုခုကုန်းနဲ့ကအင်္ဂလိပ်စာကိုပဲရေးနေပြီ။ Torre Island ဆိုတဲ့စာအုပ်ကျွန်တော်ရှင်းပြတယ်ရှင်းရှင်းမှာ။ဒါမျိုးလောက်ကြည့်ပါရဲ့။တမုံပြရဲမှာသင်္ဘောပြနေတယ်။တငယ်ချင်း၃ယောက်ကစွန့်စားတယ်။ဘုသူစာအုပ်နဲ့တိုက်ခတ်ပါရဲ့။မင်းကြီးစာအုပ်နဲ့တိုက်ချက်ပါရဲ့။ Notes on Core ရှင်းရှင်းနဲ့တိုက်ပြီးလုပ်ပါရဲ့။အစအဆုံးတစ်ခေါက်ပြီးတော့လောက်ကျော်ဆုံးကိုတစ်ချက်ချက်ပြန်စားနှစ်ချက်သုံးချက်လေးချက်ငါးချက်ကျွန်တော်စာအုပ်ရောက်ကြောပုံမှာ25ချက်ရှိပါလေအဲတော့မတအားဘူးဆမာရီယေလိုပြန်ဖတ်လိုက်ပစင်ဆန်ဇာနီယေလိုပြန်ဖတ်လိုက်အများကြီးရှိပါပဲအဲ့လိုလုံးတော့စာတစ်ပုဒ်ကိုစာတစ်ပိုက်ကိုပြောရင်စာမျက်နှာကျွန်တော်ပြောနေတယ်ဒုတိယပဲတတိယပဲပြောနေတယ်အင်္ဂလိပ်စာရိုက်ချလို့တော့မကြတော့ဘူးဆိုတော့ကျွန်တော်ခရင်ကညာဝေယုံသွားတေယုံညွန်တန်တော့အားလုံးညညကြောင်လို့ပါခင်ဗျာတားပြမမှာဘယ်လိုလုံးဝမပြမမှာဘူးကျွန်တော်လုံးလုံးနေရာတွေအတွက်မနေ့က9နိုင်ခါပါလေ2နိုင်ချက်ပါလေဒီမူချုံယုံသွားညညယုံပြန်2နိုင်ချက်ပါည3နိုင်ချက်ပါ6နိုင်ပြပါချက်နေနေကျွန်တော်လုံးပါနားပါတနေ့မလို့ညနေပြန်စားပါအဲ့တော့တကယ်လုံးလို့ရှိရင်အချိန်ကိုစနစ်တကျပိုင်းခြားပြီးတော့ပြည်ပြည်ကြကြလုပ်ရင်နားချိန်ကြီးအများကြီးရပါတယ်။အလုပ်တွေလည်းတိတ်ခီးတွင်လာပဲအဲ့လိုဖြစ်ဒီလူတယောက်ကလောကထဲမှာနေနီးမှန်သွားပြီ။စနစ်ကြတယောက်ဖြစ်ပြီးဘဝထဲမှာမင်းနေနေကြကြမရှိနိုင်တော့ပါဘူး။အဲ့လိုနည်းနဲ့ကျွန်တော်ပုံရစားတာအဲ့ဒီနှစ်ကခြေရင်းစာမျိုးဝဲကိုကျွန်တော်ပေါင်းလာတယ်။ပေါင်းလာမှချက်ရတဲ့ကတူသွားလို့ရတယ်မနေ့အောင်ပါလေကျွန်တော်ပါလျှောက်လိုက်တုန်းဆိုရင်မန္တလေးတက်ကတူမြန်မာစာအဓိကလျှောက်ပါလေနှုတ်မကျတဲ့တက်ကတူလျှောက်ပါဖြစ်တာလို့ဆိုတော့ဆရာကျွန်တော်ဆရာမနာရင်ဘုန်းကမင်းစာရေးဆရာဖြစ်ရမင်းဖြစ်လိမ့်မယ်လို့ပြောတဲ့စကားနှလုံးသားထဲမှာဆွဲနေชาบีมุนเนี่ยแหละมิบาจิจูเนี่ยฌีมันจะไขมาถ้าไอ้ฌีมันจะตะกาโขกกว่าเลยเปล่าชะเลยจนเราฉีกได้บาดิชาจนเราบอกคุณไม่ใช่ชาคิดถึงเนี่ยฉีกได้บาดิแต่จนเราฉีกได้แล้วเสียไม่ชื่อหรอกฉันเนี่ยจนเราเนี่ยเช็ดนี้มันมีเยอะกว่าบาดิ
我吃了冰冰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 ကျွန်တော်ကနမကို AY1 လို့မှတ်တာပေါ့အဲ့ဒီမှာ1965ခုနှစ်တက္ကသိုလ်လူရည်ကျွန်းနေစရွေးတဲ့နှစ်ကျွန်တော်လည်းပဲဝိဇာဘာသာတွေကတည်ရတဲ့လူ9ယောက်ကိုဖြတ်ပြီးတော့အပြိုင်ခိုင်းပါလေကျွန်တော်ဖြတ်ပြီးတော့တည်ရပါလေမဆွမ်းပါဘူးပြီးမိုးနေတဲ့ဘက်ပဲတကားကိုခောက်နေပြီတိုးတောင်ကြီးလည်းခောက်တော့ခောက်မှာပါပဲကျွန်တော်တော့လက်နံပြောင်းမမရပါဘူးcompetition ဆိုမင်းကိုခောက်ပုံအဲ့ဒီမှာကျွန်တော်ထပ်ပြတည်ရတဲ့အတွက်တက္ကသိုလ်လူကြီးကျွန်တော်လေ့ခင်ရပါလေဒီကြောင့်ဝင်ကြတာဝါကြောင်းလူစီအလင်းရှိပါဆာချစ်ဒုညာရေသောသားလူမျိုးတို့ဖြစ်နေပါလေကျွန်တော်ကိုကိုကိုညံ့နေခြင်းလို့ညံ့နေဘူးပါလေတိမ်နေမှုတွေကကျွန်တော်ရှုံးစိတ်နှိမ့်စိတ်ကြားစိတ်တွေကိုပေးခဲ့ပါလေကျွန်တော်လည်းကိုကိုကိုညံ့နေချင်းပြီးတော့ညံ့နေကြမယ်ဆိုပါလေ။အောင်စိတ်ကိုမွေးရင်ဒီထဲမှာကျွန်တော်တို့ရဲ့အစာပေါင်းများစွာတာလုံးနိုင်တဲ့အခွင့်အလမ်းကောင်းကြီးပြည်ထောင်ချင်းနေမှာညံ့နေပါပြီ။ကျွန်တော်တို့ကအခုဒီလူတွေရထားတဲ့ချင်းနေခွင့်အလမ်းကောင်းမျိုးကိုမရပါဘူး။အရှုံးအနစ်ဉာဏ်ကြီးမှာလူနေရာကနေကုန်းယုံကြီးထားကြရတာလား။ရမလို့အောင်စိတ်ကိုမွေးစမ်းပါအောင်မြင်တော့တပားတို့ခောက်စမ်းပါကျွန်တော်တို့နိုင်ငံသားတွေကကမ္ဘာပေါ်မှာတောက်ဆိုတဲ့ထိတ်တွေကိုကြောက်အောင်လုပ်စမ်းပါလုပ်နိုင်နေစွာတွေလည်းအများကြီးရှိတာကိုသိပါကိုယ်နိုင်ငံမြန်မာလည်းသိပါနိုင်ငံတကာလည်းသိပါဒီကမ္ဘာကလည်းသိပါလေအဲ့တော့ကျွန်တော်ကအောင်စိတ်ကိုမွေးစေချင်ပါလေလူများစွာတို့ဒီကိုယ်မှရှိသောအရေးချင်းကောင်းတို့ကိုထောက်ပြီးတော့မတုံ့လျာဘဲနဲ့ဒီလိုအဖြစ်ပါသွားတာပြောလို့ရတာကောင်းလာတယ်။အောင်စိတ်ကိုမွေးပါကြိုးစားပါအောင်မြင်ရမယ်လို့မှတ်လိုက်ပါ။ကျွန်တော်တို့ဘုရားဘာသာမြတ်စွာဘုရားကဟောပါတယ်။အရိပတိဗုဒ္ဓဒေသနာတော်ကြီးမှာအရိပတိ၄ပါးရှိပါတယ်။သံဃာအရိပတိဝရိယအရိပတိစိတ်ဓာတ်အရိပတိဝိညာဉ်ဓာတ်အရိပတိသံဃာကိုမြေအရိပတိတဆက်မှာမြတ်ပါဖြစ်ချင်တယ်လေ။ဆန္ဒကိုဒီမတိမတက်ရင်တော့ပရိယဆိုတာလည်းနောက်ကမလိုက်ပါဘူး။ဒါဖြစ်ချင်တာမှမရှိဘဲနဲ့ဒါကြိုးစားရမယ်ဆိုတာမရှိပါဘူး။ဖြစ်ချင်တဲ့ရည်မှန်းချက်ရှိမှအဲ့ဒါကိုဖြစ်အောင်ကြိုးစားမှုပရိယနောက်ကလိုက်ပါ။ပရိယဆိုတာကရည်မှန်းချက်ကိုပံ့ပိုးနေတဲ့ကြိုးစားမှုပါ။ပရိယရှိဝရိယရှိဆိုရင်နေရာထားထုံးနေတာဝရိယမဟုတ်ပါဘူး။အဲ့တော့ကျောင်းမလို့ဆန္ဒကိုဒီမတိတက်အဲ့ဒီကမှနောက်ကဝရိယလိုက်ပရိယံကျိုးစားနေဆိုစိတ်ဓာတ်စိတ်နဲ့ပတ်သက်တဲ့ဆန္ဒဒီစိတ်ဓာတ်ဒီမတိစိတ်ကူးကောင်းနေဉာဏ်ရှိကောင်းနေဉာဏ်ကောင်းဉာဏ်ကောင်းတွေးကောင်းနေပေါင်းဆက်လာကြမှာလာမှာပါပဲဝိမံဓာတ်ဒီမတိထူးခြားတဲ့ဉာဏ်ပညာတွေဖြစ်ဖြစ်လာမယ်ဒါမျက်ပေါက်ပုံနေနိဗ္ဗာန်မြင်တဲ့အဖြစ်တောင်မှရနိုင်တဲ့ဒီပတိတရားတွေပါပဲယောဂရဲ့ခြေရန်အောင်နေဆိုတာတော့ဘယ်လိုမှဆုံးချစ်လို့အကြည့်ကြီးလုပ်ခဲ့ရတာတိတိကလေးပါပဲဒီလိုပါလေဘဝရဲ့မရှိအောင်မြင်မှုမှန်မြဆန္ဒကိုအဓိပတိတတ်ပါဝရိယလောကလိုက်ပါလူတယောက်ကပျော်စရာရှိတဲ့အချိန်မျိုးကိုပျော်လိုက်ပါအောင်ကျွန်တော်ရဲ့အဆောင်မှတစ်ခုရှိပါတယ်အဆုံးရောက်သွားမှရှိလို့ကလူတယောက်ဟာတစ်ခေတ်ဖြစ်အောင်တစ်ပတ်လုံးကြိုးစားနေရတာနဲ့ချမ်းသာအောင်မြင်ဖို့နေသွားတယ်လို့မဖြစ်ပါစေနဲ့